ဒီမော်လမြိုင်ဦးရှိမှာပေါ့နော်ကျင်ပါတဲ့စိန်နန်းတော်ရဲ့ဒီဆေးရောင်ပွဲတော်ကြီးမှာတက်ရောက်ဖြစ်ခဲ့ပါတော့ဟုတ်ဟုတ်အန်တာတိတ်မန့်လည်းဖြစ်တယ်ကျွန်တော်တို့ဟိုနယ်ပိသက်တင်လည်းတွေ့ရတာဆိုတော့ဒါပျော့ပါတယ်ဗျဘလောက်ပဲဟိုဝေးဝေးပေါ့ဆရာပုံမှန်ဆိုရင်တော့ငကတ်ဆိုပိုကြိုက်တယ်စိုင်ငကတ်ဆိုအရန်ကြိုက်တယ်ဟိုကြတော့အစင်စာအကုန်လုံးစိန်ပြီးတော့မှဟဲတကယ်ကိုအရန်လှတာပဲပေါ့နော်အခုဆိုလို့ရှိရင်စိန်နန်းတော်ကကျွန်တော်ဟို2025ခုနှစ်တွင်ပေါ့နော် Grand Lucky တော့1900ကန်ဆမ်းမဲ့စီစဉ်စတင်နေပြီပေါ့နော်ကျွန်တော်တို့ဆိုင်ရန်ကုန်နဲ့မန္တလေးဆိုင်ခွဲတိုင်းမှာငါးသိန်းမိုးဝယ်ယူရနဲ့ကန်ဆမ်းမဲ့ကူပွန်တစ်စောင်ရရှိမှာပေါ့နော်အာပရိသတ်နဲ့လည်းတွေ့ရတယ်လို့ဂိုင်းညလည်းဆော့ရတော့ကြောက်လေအာပျော်လည်းပျော်တယ်ဒါမှတရားဖြစ်တယ်ဟုတ်ဒီနေ့ကကြတော့ဆိုင်းလို့ရဲ့ဒီမော်လမြိုင်ဦးရှိမှာပေါ့နော်ကျင်ပါတဲ့စိန်နန်းတော်ရဲ့ဒီဆေးရောင်ပွဲတော်ကြီးမှာတက်ရောက်ဖြစ်ခဲ့ပါတော့ဟုတ်ကိုမပါမလို့ဆိုကြိုက်ပါဒီကမော်လမြိုင်ကကိုရဲ့ချစ်ပရိသတ်တွေအားလုံးလည်းတွေ့ခွေးရတဲ့အတွက်လည်းဟိုဝမ်းသာတယ်စိန်နန်းတော်ကတော့ပွဲကတက်နေကြဆိုတော့ဟို entertainment လည်းဖြစ်တယ်ကျွန်တော်တို့ဟိုနယ်ပိသက်တင်လည်းတွေ့ရတာဆိုတော့ဒါပျော့ပါတယ်ဗျဘယ်လောက်ပဲဟိုဝေးဝေးပေါ့သွားတယ်ကဲဆိုပိုကြိုက်တယ်စိုင်ငါကဲဆိုအရန်ကြိုက်တယ်ဟိုကြတော့အစင်စာအကုန်လုံးစိန်ပြီးတော့မှဟဲတကယ်ကိုအရန်လှတာပဲပေါ့နော်တကယ်နဲ့အစတော့ကလည်းပြောပြမယ်ဒီ dress ကိုဝတ်ပြီးတော့မှလည်းဖြူအောင်ဆိုတော့စိတ်ထဲမှာတခုခုလုံနေတယ်လို့ပဲပေါ့နော်ဒါဒီဒီစိန်မျိုးလည်းအများကြီးပေါ့နော်ဒီစိန်ထည့်လိုက်တာနဲ့ဒီဘယ်လိုပြောမလဲအကောင်လုံးလူကထဲသွားတယ်အင်ဂျီဝတ်ပြီးတော့မှငါလှပါမလားဆိုပြီးတော့အဲ့မျိုးပေါ့နော်ငါကဲလည်းမထိတ်သေးဘူးတော့ခလေးတို့မှပြောတယ်သူတို့ဟိုရောက်လို့ရှိရင်စိန်တွေပါတယ်စီအစင်ပေးသွားလို့ရှိရင်ပိုလှသွားမယ်လို့ပြောတာမဟုတ်အေးကြည့်ကြည့်မပေါ့နော်ဝတ်စားသိပ်ပြီးတော့သဘောမကျတယ်လို့ဖြစ်တယ်ပေါ့နော်စိန်တွေပါတယ်မထည့်ရသေးဘူးဆိုစိန်နဲ့စင်ပေးပြီးမှစိန်နဲ့တော့အတိဟာလေးထိပ်ပြီးမှအရာထဲသွားပါလားကျွန်တော်ကြိုက်တာကတော့ဒီ노တွေဒီဆွဲသီးတွေတော့ကျွန်တော်တို့အကြိုက်တော့မဟုတ်ဘူးကျွန်တော်တို့ကြိုက်တာငကတ်လေးတွေဥမာဒီလို fancy sand နဲ့အဲ့လိုပေါ့မိုက်တဲ့လက်စွပ်မျိုးတွေပေါ့ဒါမျိုးတွေတော့ကြိုက်ပါရဲ့ဟုတ်ကိုယ်တိုင်ကတော့စင်ကတော့ဝေးစားတယ်အဲ့ဒီလေးတွေတော့ရှိတာအရှိရေကျွန်တော်ငကတ်ဟိုဟိုအမစ်တော့ဝယ်ပြီးတဲ့ဟာတို့စင်နန်းတော့ကတော့ဝယ်ပြစ်ပါတယ်ဟုတ်ကြည်စားတယ်ကဲအဲ့တော့ဘယ်ဘွဲ့နိုင်ရလဲအရှုံးပြလိုက်ပါပြီဆိုရပြီရပြီဒါအဲကျန်ကြိုက်တဲ့အဲ့မျိုးပွဲလေးကြည့်ပြီးတော့မလဲအဲ့မျိုး simple မှာအဲ့မျိုးတော်တော်လေး gain ဆော့ကြရတယ်နောက်တော့အဲဒီကြည့်နေတဲ့ပရိသတ်တွေကိုခေါ်ပြီးတော့မှလေအမျိုး gain ဆော့ပြီးတော့မှ line နဲ့လူလေဆိုရင်တော့ဆုလက်ဆောင်လေဆုချရပေါ့နော်အဲ့အားလေးကြည့်ပြီးတော့မှဟိုသူတို့စားဝမ်းတာတဲ့အဲ့မျိုးပေါ့နော်အခုကြတော့လေကိုကိုတိုင်ပြီးတော့မှအဲ့မျိုး gain နဲ့ဆော့ရတော့တကယ်ကိုပျော်ပါတယ်ဟုတ်3 Hold on. Hey. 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 Hey.
ီတော့ gain စီစီနေတော့ကြောက်နေတာကိုစီရနေတော့ပြောထားတာပေါ့ဒါပေမဲ့အရင်လည်းမကြောက်တော့ပါဘူးဟိုပါလေလုံနေကြဖြစ်သွားပြီဆိုတော့ဒါပေမဲ့တချင်းဆိုမှာတော့အခုလေတော့ကြောက်တော့ပေါ့နော်ဒါကျွန်တော်ရဲ့ professional line မဟုတ်တဲ့အတွက်အဲဒါပေမဲ့ကျွန်တော်ပေးသက်တယ်လည်းဖြောပြေခြင်းတဲ့အတွက်ကျွန်တော်ကြိုးစားပြီးတော့ဖြောပြေသွားမှာပေါ့ဒါပေမဲ့အမားတွေရှိရင်လည်းခွင့်လွတ်ပါဘူးစင်းနန်းတော့ဟိုခုနှစ်ပေါင်း30လဲကြာပြီကျွန်တော်တို့စပြီကျွန်တော်စပြီညနဲ့စကားမာရဲနဲ့လက်တွဲခဲ့တဲ့ဒီအမတွေဆိုတော့တော်တော်လဲခင်နေပြီခင်နေရဆိုတာကျွန်တော်အယုံကြည်မှုစိတ်ချမှုရှိရရဲ့ပြီးရင်ကျွန်တော်တို့အရွေးချက်စရာပစ္စည်းတွေလည်းများတာပေါ့ဆိုင်ခွဲတွေကလည်းများတယ်ဆိုတော့ဘယ်နေရာကိုပဲတော်တော်လွယ်လွယ်ကူကူတဲ့ဝယ်ယူလို့ရတာပေါ့အဲ့ဒါလေးတော့သဘောကျတယ်ပေါ့ကျွန်တော်တို့ဒီစင်းနန်းတော့မော်လမြိုင်မှုမှာလာရဝယ်ယူအပ်ပေးမယ်ဆိုလို့ရှိရင်ကျွန်တော်ဘလောက်မပါကန်ဆယ်မဲ့အနေနဲ့ကျွန်တော်ရွှေဆွဲသည်ရွှေဆွဲကြိုးရွှေကောင်းစည်းကွင်းရွှေလဆုံးနဲ့ပြီးလို့ရှိရင်ငွေသားစုမဲပေါင်းများစွာကိုလည်းကျွန်တော်တို့ပြည့်ရတော့မှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့စိန်တယ်ဝယ်ယူတွေကိုလည်း 25% off နဲ့ရောင်းချပေးတော့မယ့်အပြင်အလဲ0ဖြစ်လဲဝန်ဆောင်မှုပြည့်ရတော့မှာဖြစ်ပါတယ်7毛80 1 2 3ชิมอนซิซิซูซิซิเมสุยเมซิฮะฮะเมสุยเมซิยังกะละตออะเยลวยเลยเมสุยเมซิเมสุยเมสุยบลูเนกะโดบลูเนกะโดบูเนบองบูเนกะโดกะโดเนบลูกะโดเนบลูบองเนบูบองเนบูยออะชอบไปไล่ลงเมียเมียเมียบอกตองว่าผาปองตองว่าผาปองผาปองมองดิผาปองตองว่าผาปองတော့အောက်ကဖားပေါင်းဟမ်တော့အောက်ကဖားပေါင်းတော့အောက်ကဖားပေါင်းအဘလို့ဖုံးပါလေအရှုံးမေးလိုက်တော့မယ်လို့ပြောတဲ့ဟာဖောင်းတဲ့ဖားရဲ့ပေါင်းဖောင်းဖောင်းတဲ့ဖားရဲ့ပေါင်းတော့တော့စိန်နှန်းတော်မတရားကြတော့ဒီနေ့ကတော့တကယ်ပြောတယ်ဟာပြိတက်နဲ့လည်းတွေ့ရတယ်တကူကကြတော့ဟိုဂိုင်းညလဲဆော့ရတော့ကြောက်လေဟာပြောလဲပြောတယ်ဒါမတရားဖြစ်တယ်ဟုတ်ဆိုလို့ရှိရင်စိန်နန်းတော်ကကျွန်တော် Grand ဟို2025ခုတွင်နှစ်တွင်ပေါ့နော် Grand Lucky တော့3900ကန်ဆယ်မဲ့စီစဉ်စတင်နေပြီပေါ့နော်ကျွန်တော်တို့ဆိုင်ရန်ကုန်နဲ့မန္တလေးဆိုင်ဝဲတိုင်းမှာ5သိန်းမိုးဝယ်ယူရတဲ့ကန်ဆယ်မဲ့ကူပွန်တစ်ဆောင်ရရှိမှာပေါ့နော်အဲအဲ့အားလေးရှိမယ်ပြီးလို့ရှိရင်ကျွန်တော်အခုမော်လမြိုင်ပွဲပြီးသွားလို့ရှိရင်ပေါ့နော်ကျွန်တော်တို့တောင်ကူမှာလည်းပွဲကျင်းပပေါင်းမှာပေါ့နော်ပြီးတော့တခြားအနုပညာရှင်တွေလည်းပေါင်းဝင်အားဖြည့်သွားမှာဖြစ်ပါတယ်အဲ့ဒီမှာလည်း live wave အားပေးဖို့ကျွန်တော်ကနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ